အခြားသူတဦးရဲ့စိတ်ကိုလွှမ်းမိုးနိုင်ဖို့ဆိုတာစကလုံးတွေထပ်ပိုအရေးကြီးတဲ့အရာတစ်ခုရှိပါတယ်။ဒါကတော့ frame လို့ခေါ်တဲ့အခြေအနေတစ်ခုလုံးကိုကိုယ့်လက်ထဲရောက်အောင်ထိန်းချုပ်နိုင်စွမ်းပဲဖြစ်ပါတယ်။ဘသူကအခြေအနေကိုပိုပြီးခိုင်ခိုင်မာမာစုပ်ကိုင်ထားနိုင်တယ်လေဆိုတာကအောင်နိုင်သူကိုစောင့်ဖြတ်ပေးတာပါ။ဒီအတတ်ပညာကိုကျွမ်းကျင်လာတဲ့အခါလူမှုဆက်ဆံရေးနေပင်မှာမယုံနိုင်စရာကောင်းတဲ့ရလဒ်တွေကိုရရှိလာမှာဖြစ်ပါတယ်။ဒါပေမဲ့ဒီအစွမ်းကိုအသုံးမချခင်မှာလူတွေတတိမထားမိတဲ့အခြေခံအချက်တစ်ခုကိုအရင်သိထားဖို့လိုအပ်ပါတယ်။ Neuro-linguistic programming ဒါမှမဟုတ် NLP ဆိုတာလူတွေရဲ့စိတ်ထဲမှာအတွေ့အကြုံတွေကိုဘလို့အသေးပဲဖွင့်ဆိုတယ်လဲဆိုတာကိုလေ့လာတဲ့ပညာရပ်ဖြစ်ပါတယ်။ Richard Bandler ကတော့ဒါကိုစွမ်းဆောင်ရည်မင်းအတွေးခေါ်တွေကိုလေ့လာခြင်းလို့အသေးပဲဖွင့်ဆိုထားပါတယ်။လူတွေဟာသူတို့ရဲ့ကဘာကြီးကိုစိတ်ထဲမှာဘလို့ပုံဖော်ထားတယ်လဲဆိုတာကိုနားလည်လာတဲ့အခါစကားပြောပုံစံကတဆင့်တစ်ဖက်လူကိုအပြောင်းလဲဖြစ်အောင်လှုပ်ဆောင်နိုင်စွမ်းရှိလာပါတယ်။ဒါပေမဲ့စကလုံးတွေထက်ပိုပြီးအစွမ်းထက်တဲ့အရာကတော့ကိုယ့်ရဲ့ခန္ဓာကိုယ်နဲ့စိတ်ခံစားမှုကိုထိန်းချုပ်နိုင်စမ်းပဲဖြစ်ပါတယ်။ တစ်ဖက်လူနဲ့ရင်းနှီးမှုမတိဆောက်ခင်မှာကိုယ့်ရဲ့စိတ်အခြေအနေကိုအရင်ဆုံးထိန်းချုပ်နိုင်ဖို့လိုအပ်ပါတယ်။ David Snyder ကတော့ဒါကိုစိတ်ခံစားမှုအခြေအနေကိုစိတ်ကြိုက်ပြောင်းလဲနိုင်စွမ်းလို့ခေါ်ပါတယ်။ကိုယ့်ရဲ့စိတ်အခြေအနေကမကောင်းဘူးဆိုရင်တစ်ဖက်လူနဲ့ဘလောက်ပဲရင်းနှီးအောင်လုပ်ပါစေမကောင်းမဲ့ခံစားချက်တွေပဲကူးဆက်သွားမှာဖြစ်ပါတယ်။ဒါကြောင့်ကိုယ့်ရဲ့ခန္ဓာကိုယ်အနေထားနဲ့အသက်ရှူနှုန်းကိုအရင်ဆုံးပြင်ဆင်ခြင်းကလွှမ်းမိုးမှုရဲ့ပထမဆုံးခြေလှမ်းပဲဖြစ်ပါတယ်။ဒီလိုပြင်ဆင်ပြီးရဲ့အခါမှာတော့တစ်ဖက်လူနဲ့တဟာစားတာဖြစ်အောင်ဘယ်လိုလုပ်ရမလဲဆိုတာပိုပြီးထင်ရှားလာပါတယ်။လူတွေကြားမှာယဉ်နှီးမှုဆိုတာအလိုလျောက်ဖြစ်ပေါ်တတ်တဲ့အရာဖြစ်ပေမဲ့ NLP နည်းလမ်းတွေကဒါကိုပိုပြီးမြန်ဆန်စေပါတယ်။လူတွေရဲ့အုံနောက်ထဲမှာရှိတဲ့ mirror neurons တွေကတစ်ဖက်လူရဲ့အပြုအမူနဲ့ခံစားချက်တွေကိုလိုက်ပြီးတူးပတတ်တဲ့သဘောရှိပါတယ်။တစ်ဖက်လူရဲ့အသက်ရှူနှုန်းမျက်တောင်ခတ်ပုံနဲ့စကားပြောတန်တွေကိုလိုက်ပြီးညှိယူလိုက်တဲ့အခါသူတို့ရဲ့စိတ်ထဲမှာကိုယ့်ကိုယုံကြည်စိတ်တွေဖြစ်ပေါ်လာပါတယ်။ဒီလိုညှိယူနိုင်စွမ်းရှိလာတာနဲ့အမျှတစ်ဖက်လူကိုလိုချင်တဲ့အခြေအနေစီကိုဥဆောင်ခေါ်သွားဖို့လမ်းစာပွင့်သွားမှာဖြစ်ပါတယ်။ frame ဆိုတာအခြေအနေတစ်ခုရဲ့အဓိပ္ပာယ်ကိုသတ်မှတ်ပေးတဲ့ရှုထောင့်တစ်ခုဖြစ်ပါတယ်။ဥပမာအားဖြင့်စကားလုံးတစ်လုံးတည်းကိုပဲအခြေအနေပေါ်မူတည်ပြီးအမျိုးမျိုးအဓိပ္ပာယ်ဖွင့်ဆိုနိုင်တယ်လို့မျိုးဖြစ်ပါတယ်။ဘသူကအခြေအနေကိုပိုပြီးခိုင်မာတဲ့ရှုထောင့်ကနေထိန်းချုပ်ထားနိုင်တယ်လဲဆိုတာကအရေးကြီးပါတယ်။ frame ကိုထိန်းချုပ်နိုင်တဲ့သူဟာတစ်ဖက်လူရဲ့ကဘာကြီးကိုပါပြောင်းလဲပြစ်နိုင်စွမ်းရှိပါတယ်။ဒါဟာအာဏာပြတာမျိုးမဟုတ်ပဲကိုယ့်ရဲ့ရည်မှန်းချက်အောင်မြင်ဖို့အတွက်ဘလို့လူမျိုးဖြစ်အောင်နေထိုင်ရမလဲဆိုတာကိုသိရှိခြင်းပဲဖြစ်ပါတယ်။အလုပ်အင်တာဗျူးလိုနေရာမျိုးမှာကိုအောက်ခြေကနေစကားမပြောပဲတန်းတူညီးများတဲ့ frame တစ်ခုကိုတည်ဆောက်ဖို့လိုပါတယ်။တစ်ဖက်လူရဲ့လိုအပ်ချက်ကိုအရင်ဆုံးသိအောင်လုပ်ပြီးသူတို့ပြောတဲ့စကားလုံးတွေကိုပဲပြန်သုံးပြီးမေးခွန်းထုတ်တာဟာအထီးရောက်ဆုံးဖြစ်ပါတယ်။ဒါကို transderivational search လို့ခေါ်ပြီးသူတို့ရဲ့စိတ်ထဲမှာအကောင်းဆုံးအလုပ်သမားပုံစံကိုပြန်ပြီးတတိယလာအောင်လှုံ့ဆော်ပေးတာဖြစ်ပါတယ်။ဒီလိုလှုပ်ဆောင်ခြင်းအပြင်ကိုယ့်ကိုသူတို့လိုချင်တဲ့အကောင်းဆုံးလူတစ်ယောက်အဖြစ်မြင်လာအောင်ပုံဖော်နိုင်ပါတယ်။ဒါပေမဲ့တစ်ဖက်လူကကိုယ့်ကိုအပေါ်စီးကနေထိန်းချုပ်ချင်နေတဲ့သူမျိုးဖြစ်နေရင်တော့နောက်ထပ်နီလန်းတစ်ခုကိုသုံးရပါလိမ့်မယ်။ကိုအမြဲထိန်းချုပ်ချင်နေတဲ့သူတွေကိုရင်ဆိုင်ရတဲ့အခါသူတို့ကိုလွတ်လပ်ခွင့်ပေးလိုက်တာကအကောင်းဆုံးဖြစ်ပါတယ်။သူတို့ရဲ့ဆုံးဖြတ်ချက်ကသာအရေးကြီးဆုံးဖြစ်ကြောင်းအသိမှတ်ပြုပေးခြင်းကသူတို့ရဲ့ခုခံမှုကိုရောကြသွားစေပါတယ်။အဲ့ဒီနောက်မှာသူတို့ဘာကြောင့်ဒီအလုပ်ကိုလုပ်ချင်ရတယ်လဲဆိုတဲ့အကြောင်းပြချက်တွေကိုသူတို့ဘာသာထုတ်ပြောလာအောင်မေးခွန်းထုတ်ရမှာဖြစ်ပါတယ်။လူတွေဟာကိုယ်ဦးနောက်ကထွက်လာတဲ့အကြောင်းပြချက်ကိုဘယ်တော့မှမငြင်းဆန်တတ်ပါဘူး။ဒီနီလာဟာသူတို့ရဲ့စိတ်အခြေအနေကိုအလိုရောက်လောင်နေတော်စေပြီးကိုဖြစ်စေချင်တဲ့ဘက်ကိုပါလာအောင်ဆွဲဆောင်နိုင်ပါတယ်။ဆွဲဆောင်မှုရှိတဲ့ခေါင်းဆောင်တစ်ယောက်ဖြစ်ဖို့ဆိုတာခန္ဓာကိုယ်အနေထားနဲ့အသက်ရှူပုံပေါ်မှာအများကြီးမူတည်ပါတယ်။အတရဲ့တွန်ခါမှုနဲ့စိတ်ခံစားမှုကိုဖော်ပြနိုင်စွမ်းကလူတွေကိုဆွဲဆောင်နိုင်တဲ့ရှုပ်အပ်ချက်ဖြစ်ပါတယ်။အောင်မြင်တဲ့တရုပ်ဆောင်တွေဟာတစ်ဖက်လူကိုသူတို့ရဲ့ကဘာထဲဆွဲခေါ်သွားနိုင်တဲ့အစွမ်းရှိကြပါတယ်။ဒီရည်ချင်းကိုလေ့ကျင့်ယူလို့ရပြီးကိုဆွဲဆောင်မှုရှိတဲ့သူတစ်ယောက်ဖြစ်စိတ်ထဲကပုံဖော်ကြည့်ခြင်းကနေစတင်နိုင်ပါတယ်။ကိုယူကြည်ကိုရှိတဲ့အခါအခြားသူတွေကလည်းအလိုအလောက်အတိမပြုလာကြပါတယ်။ တိုနီရောဘင်နဲ့ဒေါ်နယ်ထရန့်လိုပုဂ္ဂိုလ်တွေဟာသူတို့ရဲ့အခိုင်အမာယုံကြည်မှုကြောင့်လူတွေကိုဖျောင်းမိုးနေကြတာဖြစ်ပါတယ်။တခါဒီမှာသူတို့ပြောတာမာနေရင်တော့သူတို့ရဲ့ပြတ်သားတဲ့ယုံကြည်မှုကြောင့်လူတွေကလက်ခံသွားတတ်ကြပါတယ်။ဒါဟာစိတ်ချင်းတွေကိုအစွမ်းကုန်ထိန်းချုပ်ထားနိုင်လို့ပဲဖြစ်ပါတယ်။ဒါကြောင့်ကို့မှာယုံကြည်မှုနည်းနေတယ်ဆိုရင်အေမီကတ်တီပြောတဲ့ power poses လို့ခေါ်တဲ့
ခိုင်မာတဲ့ကိုယ်ဟန်အနေထားတွေကို2မိနစ်လောက်လေ့ကျင့်ပေးရပါမယ်။ဒါဟာကိုယ့်ရဲ့ဟော်မုန်းတွေကိုပြောင်းလဲစေပြီးစိတ်ဖိစီးမှုကိုရောကျရစေကယုံကြည်မှုကိုမြင့်တင်ပေးနိုင်ပါတယ်။ အဆုံးသတ်မှာတော့လွှမ်းမိုးမှုဆိုတာတစ်ဖက်လူတကယ်ချစ်မြတ်နိုးပြီးတန်ဖိုးထားတဲ့ခန်းစားချက်ပေါ်မှာအခြေခံပါတယ်။ကိုယ့်ရဲ့ပရိသတ်ဒါမှမဟုတ်တစ်ဖက်လူကိုအမှန်တကယ်ကောင်းစေချင်တဲ့စေတနာရှိနေရင်အမှားတွေလုပ်မိရင်တောင်ဒါကချစ်စရာကောင်းတဲ့လူသားဆန္ဒမှုဖြစ်သွားပါတယ်။အပြန်အလှန်ဆက်ဆံရေးအတိုင်းမှာကိုယ့်ရဲ့ရည်ရွယ်ချက်ကသာအတိတ်ပဲကိုတတ်မှတ်ပြီးသားဖြစ်ပါတယ်။ဒီနည်းလမ်းတွေကိုအသုံးချပြီးအခြေအနေတွေကိုထိန်းချုပ်လာနိုင်တဲ့အခါမှာတော့ပိုမိုနှဆိုင်တဲ့လူမှုဆက်ဆံရေးပုံစံတစ်တီကိုစတင်တွေ့ရှိလာမှာဖြစ်ပါတယ်။